မင်္ဂလာပါခင်ဗျရှင်ကုန်ခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်မန္တလေးပြည်ကြီးတကုံမြို့နယ်ဂါကြီးရက်ွက်အုပ်ချုပ်ရေးမှုရုံးကမြို့ပြပျောက်ကြားတပ်ဖွဲ့တွေကလက်ပစ်ဘုံးနဲ့ပြစ်သွင်းတိုက်ခိုက်ရမှာဘုံးဟာစစ်ကောင်စီတပ်သားတွေလာစစ်ဆေးတဲ့အချိန်မှထပေါက်သွားပြီးဇဲကောင်စီတပ်သား3ဦးသေသွားတယ်ဆိုပါတယ်ရဇုံမြို့မှာပြူစောတိတူးကို PDF အဖွဲ့ကဖမ်းဆီးပြီးစစ်ဆေးနေတဲ့အချိန်ခုခံထွက်ပြေးတဲ့အတွက်ပြစ်ခတ်ရှင်းလင်းရမှာသေသွားတယ်ဆိုပါတယ်မြန်မြို့နယ်တောင်ရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကမိရှို့ဖျက်ဆီးခဲ့တဲ့အပြင်အသက်85နှစ်အရွယ်အဘိုးအိုတူးကိုပါစစ်ကောင်စီတပ်ကမိရှို့တပ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ခုပရမတော်တင်ဆက်ပေးခြင်းတရင်ကတော့မန္တလေးပြည်ကြီးတကုံမြို့နယ်ဂါကြီးရက်ွက်အုပ်ချုပ်ရေးမှုရုံးကိုဒီဇင်ဘာလ23ရက်နေ့ကမြို့ပြပျောက်ကြားတပ်ဖွဲ့တွေကနေလက်ပစ်ဘုံးနဲ့ပြစ်သွင်းတိုက်ခိုက်ခဲ့ပြီးစေကောင်စီတပ်သားတွေလာရောက်စစ်ဆေးတဲ့အချိန်မှဘုံးပေါက်သွားတဲ့အတွက်စေကောင်စီတပ်သား3ဦးသေသွားတယ်လို့ BRF အဖွဲ့စီကနေသိရပါတယ်ဘုံးကစနက်တန်ဖြုတ်ပြီးသားဖြစ်တဲ့အပြင်ပြစ်ပြစ်ချင်းမှမကွဲပဲ error ဖြစ်ရာကနေစေကောင်စီတပ်သားတွေလာစစ်တဲ့အချိန်မှထပေါက်တာဖြစ်တဲ့အတွက်ကွက်တီလို့ဖြစ်သွားပြီးအဲဒီမှာစစ်ကောင်စီတပ်သား3កောင်သေသွားတာဖြစ်တယ်လို့ Brother Revolution Force အဖွဲ့ရဲ့တာဝန်ရှိသူတူကပြောပါလေ။အဲဒီလိုတိုက်ခိုက်မှုကိုတော့ Anonymous Force မန္တလေးနဲ့ Brother Revolution Force တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။ဒီတစ်ခါမန္တလေးတိုင်းငဇုံမြို့နယ်ရေစင်းကျေးရွာကပြူစောတိအဖွဲ့ဝင် BB လို့ခေါ်တဲ့ဇင်မျိုးထက်ဆိုသူကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေဒီဇင်ဘာလ23ရက်နေ့ကဖမ်းဆီးပြီးစစ်ဆေးနေတဲ့အချိန်ခုခံထွက်ပြေးတဲ့အတွက်ပြစ်ခတ်ရှင်းလင်းရမှာသေသွားတယ်လို့ TGYR အဖွဲ့ခေါင်းဆောင် CEO ကရန်ကုန်ခေတ်တက်ကိုပြောထားပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီသတင်းပေးပြူစော့တီအဖွဲ့ဝင် BB လို့ခေါ်တဲ့ဇင်မျိုးထက်ကြောင့် PDF ရဲဘော်2ဦးအသက်ဆုံးရှုံးခဲ့ရတယ်လို့လည်းဆိုပါတယ်။ဒါအပြင်သူ့ကိုနေအိမ်တွင်းဝင်ရောက်ဖမ်းဆီးပြီးစစ်ဆေးခဲ့ရမှာနောက်ွယ်ကနေကြိုးကင်နေသူတဦးရှိတယ်လို့ထွက်ဆိုခဲ့တယ်လို့စစ်ဆေးနေတဲ့အချိန်ခုခံထွက်ပြေးဖို့ကြိုးစားတဲ့အတွက်ပြစ်ခတ်ရှင်းလင်းရမှာသေသွားတယ်လို့ TGYR အဖွဲ့ခေါင်းဆောင် CEO ကရန်ကုန်ခေတ်တက်ကိုပြောထားပါတယ်။အခုလိုစစ်စင်ရေးကိုတော့ TGYR မန်ဆွဲကြား PDF နဲ့ Black Hero Guerrilla Force တို့ကနေပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။အခုတစ်ခါမှလည်းမန္တလေးတိုင်းရတယောက်မြို့နယ်လျှက်စစ်မီတာရုံးကိုဒီဇင်ဘာလ23ရက်နေ့ကညောင်ဦးခရိုင်တရင်ငါးကနေဦးဆောင်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေဝင်ရောက်ပြစ်ခတ်တိုက်ခိုက်ခဲ့ရမှာဦးစီတနက်တလက်ဖုန်း6လုံး laptop 1လုံးနဲ့အခြားပစ္စည်းတွေကိုပါသိမ်းဆည်းနိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းလျှက်စစ်မီတာရုံးက EPC ဝန်ထမ်းတွေကို PDF တပ်ဖွဲ့တွေအနေနဲ့တစုံတရာထိခိုက်အောင်မပြုလုပ်ခဲ့တယ်လို့ EPC ဝန်ထမ်းတွေကိုလည်းပြည်သူတွေနဲ့အတူပူးပေါင်းကြဖို့စစ်ကောင်စီအလို့ကျမီတာကတွေအတင်းအဓမ္မကောက်ခံဓာတွေကိုမပြုလုပ်ဖို့တတိပေးပြောဆိုခဲ့တယ်လို့လည်းဗကံပြည်ဘလူးတက်တပ်ဖွဲ့ကနေထုတ်ပြန်ထားပါတယ်ခင်ဗျာ။ဒီတစ်ခါမြန်မြို့နယ်ကသတင်းကိုကြည့်အောင်ပါမြန်မြို့နယ်ဖောင်းခွဲရွာအရှိတောင်ဘက်မှာဒီဇင်ဘာလ24ရက်နေ့ကအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေက drone နဲ့ထက်မှန်တိုက်ခိုက်ရမှာစေကောင်စီတပ်သား4ဦးသေသွားတဲ့အပြင်9ဦးဒဏ်ရာရသွားတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်တက်ကိုပြောပါတယ်အကြမ်းဖက်စစ်ကောင်စီတပ်ရဲနဲ့ပြူစော့တီအင်အား100ကျော်လောက်ပါတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုဘုံသီး22လုံးနဲ့တိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွေ့ဆယ်ကောင်စီဘက်က4ဦးသေပြီး9ဦးပြင်းထန်ဒဏ်ရာရသွားတယ်လို့မြိုင်ပကပားရဲ့တာဝန်ရှိသူကရှင်းပြထားပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုဒီဇင်ဘာလ23ရက်နေ့ကလည်းဖောင်ခွဲရွာအနီးမှာ drone နဲ့ပုံကျတိုက်ခိုက်ခဲ့ရမှာလဲစစ်ကောင်စီတပ်သား2ဦးသေပြီး4ဦးဒဏ်ရာရသွားပါသေးတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေကိုတော့မြိုင်ပကပားကနေပခုတ်ကူတူရိန် MRTF တို့နဲ့ပူးပေါင်းပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။အခုတစ်ခါမှလဲမန္တလေးတိုင်းနထိုးကြီးမြို့နယ်ဂွေကုန်းရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုဒီဇင်ဘာလ22ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေ drone နဲ့မုံတိချတိုက်ခတ်ခဲ့ရမှာစေကောင်စီဘက်ကဗိုလ်အဆင့်အရာရှိတအူအပါဝင်6ဦးသေသွားတယ်လို့ညဉ့်ညံခိုင်အမှတ်၄တရင်စီကနေသိရပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းစေကောင်စီဘက်ကတေဆုံးဆင်းတဲ့ဒဏ်ရာရသွားတဲ့အခြေအနေတွေကိုမြေပြင်သတင်းအချက်အလက်စောင့်ကြည့်စုံစမ်းမှုအရာတိကျတဲ့သတင်းရင်းမြစ်ကနေသိရတာဖြစ်တယ်လို့လဲဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုကိုတော့နထိုးကြီး PDF မြန်ချန်ခရိုင်အမှတ်၄တရင်အဖွဲ့ကနေ
ဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့စစ်ကောင်စီဘက်ကစစ်ဗိုလ်တအူပါဝင်၅ဦးဟာနေရာမှာတင်ပွဲချင်းပြီးသေးသွားတယ်လို့ဒဏ်ရာရတဲ့သူတွေတဲကနောက်ထပ်တအူးထပ်ပြီးသေးသွားတဲ့အကြောင်းကိုလည်းသိရှိရတယ်လို့ညဉ့်ညံခရိုင်အမှတ်၄တက်ရင်နထိုးကြီး PDF ကနေထုတ်ပြန်ထားပါတယ်ခင်ဗျာဒီတစ်ခါမန္တလေးတိုင်းဒေသကြီးမတရားမြို့နယ်မှာဒီဇင်ဘာလ23ရက်နေ့ကARD မြစ်ကြောင်းအတိုင်းအထက်ကိုစံတက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သင်းမော်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဒရုန်းနဲ့3ချိန်ဘုံတိချတိုက်ခိုက်ခဲ့တယ်လို့ Sky Hero မတရားရဲ့တာဝန်ရှိသူတို့ကပြောပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သားတအုပ်သေးသွားပြီး5ဦးဒဏ်ရာရသွားတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကိုတော့ Unicorn Guerrilla Force ABRF မတရားတောင်စစ်တီပြည်သူ့ကာကွယ်ရေးတပ်ဖွဲ့မတရား Sky Hero မတရားနဲ့ ADRF ဒေါ်လာရေးအင်အားစုတို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေါ်လာရေးတပ်ဖွဲ့တွေအနေနဲ့ထိခိုက်မှုမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့လဲ Sky Hero မတရားစီကနေသိရပါတယ်ခင်ဗျာအခုတခါမကွေးတိုင်းကသတင်းကိုဆက်ချက်ပါတယ်မကွေးတိုင်းမြိုင်မြို့နယ်ကြောက်စောက်အုပ်စုတောင်ရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဒီဇင်ဘာလ23ရက်နေ့မှာဝင်းရောက်မိရှုဖျက်ဆီးခဲ့တဲ့အပြင်အသက်85နှစ်အရွယ်အဖိုးအိုတဦးကိုလည်းမိရှုတပ်ဖြတ်ခဲ့တယ်လို့ဒေသခံတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်။ရွာထဲကလူတွေဟာအကြမ်းဖက်စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အတွက်ရှောင်နေတဲ့အချိန်တောင်ရွာကို300ခွဲပြီးမိရှုဖျက်ဆီးသွားတာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီမှာနေမကောင်းလို့လမ်းမလျှောက်နိုင်တဲ့အသက်85နှစ်အရွယ်အဖိုးအိုတဦးကိုတမီးဖြစ်တဲ့လူတွေကပွေ့ထူတဲ့အချိန်အဖိုးအိုဟာငါမလိုက်ဘူးနေတော့သာလွတ်အောင်ပြေးဆိုပြီးနေခဲ့တဲ့အချင်းတမီးဖြစ်သူတွေကလည်းအဖိုးအိုကိုတော့ဘာမှမလုပ်တော့ဘူးဆိုပြီးထားခဲ့ပေမဲ့အကျန်းဖတ်စစ်ကောင်စီတက်ဟာအဖိုးအိုကိုပါမိရှုတက်ဖြတ်သွားတယ်လို့ဒေသခံတဦးကရန်ကုန်ခေတ်တက်ကိုပြောပါတယ်အကျန်းဖတ်စစ်ကောင်စီတက်ရဲ့မိရှုဖျက်ဆီးမှုကြောင့်တောင်ရွာမှာအင်ဂျင်50ကျော်မိလောင်ပျက်စီးခဲ့ရတယ်လို့လည်းဒေသခံတဦးကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ